အိမ်ချမ်းမြေရင်းနှီးမြှုပ်နှံမှုမှာရွေးချယ်မှုမှန်ကန်ရင်သိန်းရာချီနဲ့နိုင်တယ်လို့မှားသားရင်လည်းသိန်းရာချီအရှုံးပေါ်စေနိုင်ပါတယ်။အဲ့တော့ခုမှစပြီးရင်းနှီးမြှုပ်နှံမဲ့သူတွေအတွက်ရွေးချယ်မှုမမှားအောင်ဘယ်ရာတွေကကောင်းဆုံးဖြစ်မလဲ။တပြင်းပြင်းတိုးတက်လာတဲ့မြလူတိုင်းကချက်ချာကြတဲ့နေရာတွေမှာနေကျင်လာကြပါတယ်။ဝါတို့အနေနဲ့ချက်ချာကြပြီး location ကောင်းတဲ့နေရာတွေကိုကြည့်တတ်ရပါမယ်။ဥပမာဈေးတွေကျောင်းတွေဆေးရုံတွေနဲ့နေတဲ့နေရာတွေလမ်းမကြီးဘေးတွေနဲ့တပြင်းပြင်းစီးပွားရေးလုပ်ငန်းများလာတဲ့နေရာတွေအဲ့လိုနေရာတွေကိုအဓိကဝယ်ထားသင့်ပါတယ်။နောက်တစ်ချက်ကတော့အသုံးပြုပိုင်ခွင့်အများဆုံးဖြစ်တဲ့ခရမ်းမြေမျိုးစားကိုရွေးချယ်ဝယ်ပါခရမ်းမြေကသာစီးပွားရေးလုပ်ငန်းကြီးတွေလုပ်လို့ရတယ်တိုင်းမြေနေဆောက်လို့ရတယ်အနေနဲ့ချိတ်ပြီး ready to ချင်းငွေယူလို့ရတဲ့မြေမျိုးစားဖြစ်တဲ့အတွက်စီးပွားရေးလုပ်ငန်းလူတွေရဲ့အကြိုက်ဖြစ်တဲ့အပြင်စိတ်အချရဆုံးမြေမျိုးစားလည်းဖြစ်ပါတယ်ကဲဒီလောက်ဆိုရင်ဟောပြောတာကိုနည်းနည်းပါးပါးနားလည်သွားမယ်လို့ထင်ပါတယ်။နောက်လည်းညီနဲ့ပတ်သက်တဲ့ပုဒ်ရစီမဲ့အရာတွေကိုပြောပြပေးသွားမှာဖြစ်လို့ညီခွက်အကြောင်းတွေပိုသိချင်းတို့ရှေ့တိုင်းနဲ့ရင်းနှီးမြှုပ်နှံမှုတွေလုပ်ချင်နေဆိုရင်follow လေးလုပ်ခဲ့ပါလို့ပြောချင်ပါတယ်။ဒီဒီဇိုင်းအနာဂတ်တစ်ခုဒီနေ့မှစတို့ရှေ့တိုင်းနဲ့တူအနာဂတ်ကိုတည်ဆောက်ကြပါစို့။